งลาว่าทีนี้เอ็กซ์คูจัสเซนต์มาซีอู่ยาวนี่แหละบ่เนาะเอ็กซ์คูยาวนี่ซีอ่ะเราดามยาวตะกงลิซัลลี่มันแน่คินซีบ่เนาะอะเราจัสเซนต์เนี่ยดูมาซีมาตั้วพี่เวจ่ามั้ยเนาะไลค์แค่ไปอ๋อဒီဈေးလေးကြတော့မနက်ခင်းတပိုင်းပဲရောင်းတဲ့ဈေးလေးကိုမှဈေးတန်းကြီးကလည်းအရှိန်နဲ့ပေါ့နော်ကျော်စစ်တို့အညာဈေးလေးကိုတော့တတိယမိပါတယ်ဈေးတဲကိုဝင်တာနဲ့ဖျားပန်းနေလဲပေါ့နော်အခုလိုလန်းလန်းဆက်ဆက်နဲ့ဆိုတော့အကြည်တက်လေးရတယ်ပြီးတော့အသားငါးတွေဆိုလို့ရှိရင်လည်းအစုံမဲပေါ့နော်ပင်လယ်စာတွေဆိုလို့ရှိရင်ပဇွန်နေရောပေါ့နော်ငါးတွေရောအစုံအလင်မဲဆိုတော့ကြတော့ဝယ်လို့အရန်ကောင်းတယ်ပေါ့နော်ပဇွန်ငါးတွေဝယ်မယ်ပေါ့နော်ဒီနေ့တော့ဒီမှာငါခူချက်စားမယ်ငါခူကဘယ်လိုရောင်းလဲမသိဘူးဟုတ်2000လားအနည်းနည်းရှော့ပြအောင်လေးဟုတ်တက်ရှင်နဲ့ဟုတ်ဟုတ်အဲ့ဆိုဒါငါခုတပိတ်တာပြဒီနေ့တော့မစားရတာကြာပြီဖြစ်တယ်ငါခုကြောချက်ကလေးချက်စားမယ်ပေါ့နော်ဟုတ်ကဲ့ဟုတ်24ရောင်းတော့ဘူးဆိုင်မှာဟုတ်ကဲ့ဟုတ်ဟုတ်18000เนาะဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါဈေးရဝယ်လာတဲ့ငါခုလေးတွေကိုအရင်ဆုံးကြောစစ်တို့တန့်စင်ရမယ်ပေါ့နော်အရင်ဆုံးဒီမှာငါခုရောကြောစစ်ကရေနဲ့ဆေးပြီးတော့ကြာတော့မကြီးသီးမှက်လေးနဲ့ပေါ့နော်နှဲပြီးတော့ကြာတော့အခုလိုမျိုးလေးပုတ်ပြီးတော့ကြာတော့ဆေးပေးပါမယ်လေငခုတွေကိုအခုလိုမျိုးပေါ့နော်တန့်စင်သွားသည့်အထီးစေကြောပေးပြီးသွားရင်တော့ကျော်စစ်တို့ငခုကိုကြော်ဖို့အတွက်ပေါ့နော်အခုလိုမျိုးဓာလေးနဲ့ပေါ့နော်အနေတော်လေးတွေမှုန့်ပေးပါမယ်ပြီးရင်တော့စနွန်းမုံစားရုံနဲ့အတူပေါ့နော်ဒီငခုလေးတွေကိုနှဲပြီးတော့ကြာတော့နှက်ထားပေးပါမယ်စပီးချက်ဖို့အတွက်ကျော်စစ်တို့ဒီငွေသစင်မင်းရဲ့ရာနှုန်းပြမြေပဲစီတန်လေးကိုတဲတဲကိုထည့်ပေးပါမယ်စီတက်လာပြီဆိုရင်တော့တက်တွန်ကြီးပပလီထားလေးတွေကိုကျွန်တော်ကြော်ပေးမယ်ပေါ့နော်အခုလိုမျိုးတက်တွန်ကြီးလေးတွေရဲပြီးတော့ကြာတော့ကိုလိုချင်တဲ့အနေထားလေးရောက်ပြီဆိုရင်တော့ဆဲထားပေးပါမယ်ပြီးရင်တော့ကျွန်တော်တို့စီပူပူမှာနှက်ထားတဲ့ဒီလဲငခုလေးတွေကိုကြော်ပေးပါမယ်ငခုလေးတွေကိုကျွတ်လာပြီးဒီကြော်ပေးပြီးတော့ကျွန်တော်တို့ကိုလိုချင်တဲ့အနေထားလေးရောက်ပြီဆိုရင်တော့အခုလိုမျိုးလေးဆဲထားလိုက်ပါမယ်ပြီးရင်တော့ငါကြော့ထားတဲ့စီတဲကိုကျက်သွန်ဘူးပပလီထားလေးတွေကိုထည့်ပြီးတော့စီတက်ပေးပါမယ်ပြီးသွားရင်တော့ပဇွန်ကြောက်ထောင်းထားလေးထည့်ပေးပါမယ်ပဇွန်ကြောက်နံလေးမွေးလာပြီဆိုရင်တော့ငရုတ်တီချမ်းဘက်ကလေးထည့်ပေးပါမယ်ငရုတ်တီနံလေးတွေမွေးသွားသည့်အထိကျော်စစ်တို့အခုလိုမျိုးလေးစီတက်ပေးပြီးသွားလို့ရှိရင်တော့ငံပြာရေးထည့်ပေးပါမယ်မံပြာရေးစီတက်ပေးပြီးသွားရင်တော့ကျော်စစ်တို့အခုလိုမျိုးပေါ့နော်ငခုကြော့ထားလေးတွေကိုအိုးထဲကိုထည့်ပေးလိုက်ပါမယ်မံပြာရေးစီတက်နဲ့ဒီငခုလေးနဲ့နှံ့သွားအောင်အခုလိုမျိုးလေးမှွေပေးပြီးတော့ရှေ့မှာကြော်ထားခဲ့တဲ့ဒီကျက်သွန်ညီကြော်လေးကိုပေါ့နော်အခုလိုမျိုးလေးထည့်ပေးပါမယ်။အားလုံးနှံ့သွားအောင်မှွေပေးလိုက်မယ်ဆိုရင်တော့ကျော်စစ်တို့ဒါငခုပဇွန်ကြောင့်မံပြာရေးကြော်ချက်လေးတစ်ခွက်ရပါပြီ။သူနဲ့လိုက်ဖက်တဲ့ကျော်စစ်ကပဲပင်ချင်းတုတ်ကလေးကိုလည်းအခုလိုမျိုးလေးပေါ့နော်ကျက်သွန်ညီလေးရဲ့ငရုတ်သီးစိမ်းလေးရဲ့နဲ့တုတ်ထားပါဗျ။ပြီးရင်တော့ကျော်စစ်ကအရေတောက်ကိုတော့ပဲကြီးကိုအခုလိုစူးပုတ်ရွက်ကလေးနိုင်နိုင်လေးခတ်ပြီးတော့ကြတော့ပေါ့နော်ပွက်ပွက်ဆူလာသည့်အထိတဲထားပါဗါ။ငါခုပဇွန်ချောင်းငံပြာရီကျော်လေးရပြီပေါ့နော်ဒီမှာငါခုအကောင်လုံးလေးတွေကိုကျော်စစ်ကဒီမှာပဇွန်ချောင်းငံပြာရီကျော်လေးနဲ့တွဲပြီးတော့ကြတော့ကြော်ထားပါဗါ။ပြီးရင်ဒီမှာဒါလေးရကြတော့ပဲကြီးနဲ့စူးပုတ်ရွက်နဲ့ပေါ့နော်ဒီမှာပဲကြီးနဲ့စူးပုတ်ရွက်ကလေးနဲ့ချက်ထားပါဗါ။ဒါလေးရကြတော့ကျော်စစ်တို့ဒါပဲပင်ချင်းတုတ်ပေါ့နော်ပဲပင်ချင်းတုတ်လေးရပါ။ဒါကစပြီးတော့ကျတော့စပါမယ်အရင်ဆုံးဒီမှာအစီလေးစပြီးစမ်းလိုက်ပြီပေါ့နော်ကျော်စစ်ကဒီမှာပဲကြီးနဲ့စုပုတ်အရေရွှဲရွှဲလေးနဲ့စပါမယ်ဒါလေးနဲ့ငခုကတော့ဒါလဲငခုလေးပေါ့နော်ငခုကောင်းလုံးလေးနဲ့စပြီးတော့ကြတော့စပါမယ်အားလုံးပဲစားကြပါအောင်ခင်ဗျပဲကြီးနဲ့ပူပူလေးနဲ့ share ပဲဒါငခုလေးကိုနေရမယ်အင်းရွတ်အိမ်မှာကြာအထားလဲခံတော့လေဒါကိုဒီဘဲစီတန်လေးနဲ့ပေါ့နော်အခုလိုမျိုးလေးနှက်ပြီးတော့ကြော်ထားလိုက်တာပေါ့နော်တပတ်စာလောက်တော့အထားခံတယ်သူဆိုအင်းကြာအခုလိုစမ်းစားလဲရတယ်တောက်စားလဲရတယ်ပေါ့နော်ငါအလူတွေပါအောင်တတိယသွားတယ်ငါကွာကြတော့ရန်ငါခုနဲ့မွေးမြူရင်ငါခုရင်းနဲ့တကွဲရပေါ့နော်ရန်ငါခုရကြအရမ်းလဲချိုးရရတာလဲရှိတယ်ငါတို့ထဆာသူကမှုန်ပြီးကြောအရမ်းအရသာစိတ်ကြီးဝင်နေပေါ့နော်ဒီငါခုမှကြတော့ကိုလိုကြော်လို့ရှိရင်မှုန်းတာအတိတ်ကအသက်ပဲမှုန်းပြီးကြော်လေအရသာစိတ်ပြီးတော့ဝင်လေပဲ
อะไรหนุ่มดีจ้าอย่างก็อาจจะมามาขอไปรู้แล้วขอไปดีรู้แล้วขอไปบ่เนาะอันนี้จะซื้อบ่อยากเลยยังจะรู้ก่อนเลยซื้อบ่อยากเราคัดแต่คัดจ่ายจ้าเนาะคัดบ่เนาะซื้อบ่อยากมาแจ้งอันนี้คัดแต่เด็ดไปเป็นเพื่อนจะรู้เองมาจ่อเลยที่ลุงเอาคุณลุงเอาจ่อเลยจ่อร้านมีอัตโตเดนอยู่ทุลุเชนแล้วชิโตนาเราดีมวยตัวเซมิเอแต่เราบินดีไปจิตาของแม่โตเนี่ยบ่เนาะย้อนนอเกเนี่ยแต่งทรงเนี่ยเสื้อทรงไว้บ่เนาะแต่ก็เราดีจ่อว่าเลยเซมิเอแช่อะไรเซมิเอพี่อัตโตเดนไปทุลุเชนมีไปจีนเนี่ยเต้นเต้นเนี่ยสุดจ้ายังสาวลูกเอาเนี่ยบ่เนาะดีมวยตัวเซมิเอดีย้อนนอบินดีไปจิตาเนี่ยเลยจ่อพี่แช่จีบ่เนาะยังเซมิเอตัวตู้ยังใส่ยังว่าจะไล่ตามมาชีเอเวลุยาเลยดีมาซีโรมาโครลูกงได้ดีมาทุลุเชนเลยส่งเวลุยาเลยบ่เนาะแม่งกบเนี้ยเนี่ยวะအခုဒီမှာကျော်စစ်ကျော်ပြသွားတယ်လို့မျိုးပေါ့နော်ဒီငခုပစုံကြောင့်ငံပြရဲ့ကျော်လေးလဲကျော်ပြီးတော့ကျတော့စားကြည့်ပါပြန်စားလို့ကောင်းတယ်ပေါ့နော်အခုလိုဟင်းအတွဲဆက်ကလေးကိုလဲဒီငွေသစင်မင်းရဲ့ရာနှုန်းပြမီပဲစီစံနေနဲ့ချက်စားကြည့်ဖို့ဝင်မြပေးလိုက်ပါနောက်ဘလော့ဒီမှာပြန်ပြီးတော့ကျတော့တိတ်ဆုံကြပါမယ်အားလုံးပဲတတ်တာ